မင်္ဂလာပါရှင် DPP ရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးမှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြားရမှာပါရှင်ရန်ကုန်မန္တလေးအမြင်လမ်းမှာစက်တင်ဘာလ23ရက်နေ့ကစပြီးကုန်တင်ရင်တွေအတွက်သတ်မှတ်ထားတဲ့ကီလို60ကိုကျော်လွန်ပြီးမောင်းနှင်တဲ့ရင်တွေကိုရင်ထိန်ရဲနဲ့စစ်တပ်ကဖမ်းဆီးပြီးသတ်မှတ်ထားတဲ့ဒဏ်ကြေးထက်နှစ်ဆကျော်လွန်ကကောက်ခံပြီးတခါတည်းပေးဆောင်နေရတယ်လို့ကုန်တင်ရင်မောင်းတွေကပြောပါတယ်အပန်းခံရတဲ့နေရာမှာပဲပတ်စံတခါတည်းရှင်းလို့ရပြီးကေပေးနဲ့လည်းရှင်းလို့ရသလိုတရားရုံးမှာရှင်းရင်တော့ဒဏ်ကြေး 5,000 လောက်ပဲကျပေမဲ့စစ်ဆေးတဲ့နေရာမှာဆိုရင်တသိန်း 2,000 ပေးရတယ်လို့ကိုတိုင်ကြုံတွေ့ခဲ့ရတဲ့ကုန်တင်ရင်မောင်းတယောက်ကပြောပါတယ်ဒါပြင်ကုန်တင်ရင်တွေအတွက်အမြန်လန်းအသုံးပြုခွင့်ကပ်ပြားပြုလုပ်ခိုင်းထားပြီးနှစ်စဉ်ကျပ်2,500လောက်ကုန်ကြကအဲ့ဒီကပ်ပြားမရှိတဲ့တာမန်ကုန်တင်ရင်တွေကိုလည်းအမြန်လန်းရင်ထိန်ရဲတွေကဖမ်းဆီးပြီးဒဏ်ကျေး9,000ဆောင်ခိုင်းတယ်လို့ရင်မောင်းတူကပြောပါတယ်မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းပြီးတဲ့နောက်ပိုင်းလုံခြုံရေးကိုအကြောင်းပြပြီးအမြန်လန်းမိုင်တိုင်နေရာအနှံ့အပြားမှာစစ်တပ်အမြန်လန်းရဲတပ်ဖွဲ့တို့ပေါင်းပြီးစစ်စေးခိတ်တွေပြုလုပ်ကကုန်တင်ရင်တွေနဲ့ခီးသက်တင်ရင်တွေစီကနေငွေကြေးကောက်ခံတာတွေပုံမိုးများပြားလာတယ်လို့လည်းသိရပါတယ်ရှင်။ရခိုင်ပြည်နယ်မန်အောင်မြို့ကစီးပွားရေးလုပ်ငန်းရှင်တဦးကိုစက်တင်ဘာလ18ရက်နေ့ကစစ်ကောင်စီကဖမ်းဆီးခဲ့ပြီးရာစက်ကြီးဦးရေပုံမှား905ကကြီးနဲ့အမှုဖွင့်လိုက်တယ်လို့မြို့ကန်တွေကပြောပါတယ်။ဖန်စီအမှုဖွင့်ခံထားရသူကအသက်50အရွယ်စီးပွားရေးလုပ်ငန်းရှင်ဦးစီသူဖြစ်ပြီးစက်တင်ဘာလ19ရက်နေ့မနက်ပိုင်းကတတိယတပ်ဖွဲ့ SB ကဖန်စီခဲ့တာဖြစ်တယ်လို့မြို့ကန်တွေကပြောပါတယ်။အပန်းခံရတဲ့သူဟာဗမာလူမျိုးတဦးဖြစ်ပြီးမန်အောင်မြို့မှာအိမ်တော်ကျနေကဖုန်းအယောင်းဆိုင်နဲ့ငွေလွှဲဝန်ဆောင်မှုစီးပွားရေးလုပ်ငန်းကိုလုပ်ကိုင်နေတာဖြစ်တယ်လို့မြို့ကန်တဦးကပြောပါတယ်။အခုလိုဖန်စီထားရဟာမှန်ကန်ပြီးဘာကြောင့်ဖန်စီထားရဲဆိုတာပြောလို့မရသေးဘူးလို့မန်အောင်ရဲစခန်းနဲ့ဤဆက်သူတဦးကပြောပါတယ်။လက်ရှိမှာဦးစီသူရဲ့အမှုအခြေအနေကိုအတိအကျသိရဖို့မိသားစုဝင်တွေကိုဆက်သွယ်နေပေမဲ့ဆက်သွယ်လို့မရသေးပါဘူးရှင်။စကိုင်းတိုင်းတမူးမြို့နယ်အခြေဆိုင်ဂျာကလာစေကန်တွင်မှဆေးဝါးလိုအပ်ချက်တွေရှိနေတယ်လို့ဂျာကလာစေကန်တာဝန်ခံဆရာဝန်ကပြောပါတယ်။တမူးမြို့နယ်မှာ2022ခုနှစ်ဇွန်လကစတင်ကဂျာကလာစေကန်စတင်ဖွင့်လှစ်ခဲ့တာဖြစ်ပြီးလက်ရှိမှာတော့ဂျာကလာစေကန်နှစ်ခုရှိကတရင်ရဲဘော်တွေစစ်ပေးရှောင်းတွေနဲ့ရက်ရွာဒေသခံတွေကိုဆေးဝါးကူတာမှုပေးနေတာလို့ဆိုပါတယ်။စေဝါတွေကဈေးနှုန်းကြီးမြင့်နေပြီးဆေးတဲ့ရတာလည်းမလွယ်တာကြောင့်တတ်မှတ်တာတာအထက်စေဝါတွေကိုရှော့ပေးနေရကစေဝါမရှိတဲ့အတွက်ကုသရေးပိုင်းမှာလည်းအခက်အခဲဖြစ်နေတယ်လို့ဂျာကာလာဈေးကန်တာဝန်ခံဆရာဝန်ကပြောပါတယ်။အဲ့ဒီဂျာကာလာဈေးကန်မှာလာရောက်ကုသတဲ့လူနာဟာတရက်ကိုအနည်းဆုံး20နဲ့30ကြားရှိပြီးဖြားနာတာထိခိုက်ဒဏ်ရာရတာနဲ့အစာအိမ်ဦးလန်းချောင်းယောဂတွေကိုအများဆုံးကုသပေးနေရတယ်လို့လည်းဆိုပါတယ်။လက်ရှိမှာတော့ဂျာကာလာဈေးကန်မှာဆေးဝါးလိုအပ်ချက်တွေရှိနေတာကြောင့်ပြည်တွင်းပြည်ပကအဖွဲ့အစည်းအလှရှင်တွေအနေနဲ့တမူးမြို့နယ်ဂျာကာလာဈေးကန်ကိုဆက်သွယ်ကူညီပေးဖို့ကိုမြစ်တာရက်ခံထားပါတယ်ရှင်။မင်းတမြို့နယ်မြောက်ပိုင်းကျေးရွာတွေကကလေးငယ်တွေမှာအရေးပြားတဲ့ပတ်သက်တဲ့ရောဂါတွေဖြစ်ပွားနေကြတယ်လို့ဒေသခံဆရာဝန်တွေစီကသိရပါတယ်။ဒီသတင်းကိုလင်းအိမ်ပေးပို့ထားတာပါရှင်။ချင်းမီနယ်မင်းတပ်မြို့နယ်မြောက်ပိုင်းကျေးရွာတွေကကလေးငယ်80ရာခိုင်နှုန်းနဲ့လူကြီးတချို့မှာပါအရေးပြားနဲ့ပတ်သက်တဲ့ရောဂါတွေဖြစ်ပွားနေကြပါတယ်။မီလာအတွင်းမိုးကာမုန်တိုင်းဖြစ်ပွားပြီးတဲ့နောက်မှာအရေးပြားနဲ့ပတ်သက်တဲ့ရောဂါတွေပိုဖြစ်လာတာလို့ဆစ်ဆောင်တွေကိုကူညီဆောင်ရှောက်မှုပေးနေတဲ့ဆရာဝန်တွေကဆိုပါတယ်။ညာတော့ဒီကလေးငယ်အိမ်မှာတော့ဖြစ်နေပြန်ဟုတ်။သူအဆောက်အအုံကြီးကြီးကျွန်တော်ကျမရောက်နေဝဲပါရေးဘယ်လိုခင်ကြတော့ဒီဘယ်လိုလုပ်ဖြစ်လဲဆို80လောက်ကတော့ဖြစ်နေပြန်80ရာခိုင်နှုန်း20ရာတော့ဒီတချို့ကဒီဆစ်ပေးဆောင်မိပါတကွေတရှိမှုကောင်းလာပြီးမိဘအတူစုကောင်းလာကြောက်ကြောက်ဒီဆက်ဆက်ရအောင်တော့ကလေးရတယ်မရှိဘူးပြဒါပေမဲ့ရှိစီရကျတော့ဘာလို့လဲဆိုတော့တချို့ကတော့မိဘတော့ဒီခါဖြူဆိုင်ပါတယ်ဒါပေမဲ့ဒီကလာကျတော့တကယ်လုံးမှာပဲဟာဒီအလိုမျိုးဆိုတော့တချို့ကတောင်းလာပါတယ်တော့ကလေးကိုဒီအကြည့်ထားအကြည့်ရင်းနဲ့ကြည့်ထားအဲ့လိုမျိုးဆိုတော့နောက်ပိုင်းတော့ဒီတကူတရှိမှုပိုင်းကျတော့အားမြင့်တော့အဲ့လိုမျိုးဖြစ်သွားမှာပြဟုတ်မင်းတပ်မျိုးကအများစုဟာစပေးချောင်းတွေဖြစ်ကြပြီးအချိန်တိုင်းနှိပါတိန်းချောင်းနေကြရတဲ့အတွက်ကလေးငယ်တွေရဲ့တကူရီတန်ရှင်အားနည်းမှုကိုလည်းခရူးမဆိုင်နိုင်ပဲရေပြားနဲ့ပတ်သက်တဲ့ရောဂါတွေအဖြစ်များလာကြတာပါ။ရာသီဥတုဆိုရတာရေတက်ခန်းချောက်တာတကူရီတန်ရှင်မှုအားနည်းတာနဲ့
အာဟာရဓာတ်မလုံလောက်မှုတွေကြောင့်အရေးပြားနဲ့ဆိုင်တဲ့ယောဂါတွေအဓိကဖြစ်ပွားရတာဖြစ်တယ်လို့ဆရာဝန်တွေကသိရပါဗျာ။ဒီစီးပွားအနေနဲ့ဆိုတော့ကျွန်တော်တို့ဒီတအားပြင်းတော့ဘုဒ္ဓဖြေခဲ့တဲ့လေးပြီးတာမပြင်းရင်တော့ကျွန်တော်ဒီစီးရီးပစ်ပါတာအလောက်ပဲကျွန်တော်ပြီးပါကြာပြီးတော့လေးစီးတွေညညာညာသွားခြင်းဖြစ်လိမ့်ပြီးပါကြာ။အဲတော့အကြီးကအဲဒီအရင်ကြောင်ယောဂါတွေဖြစ်တယ်ပြီးတော့တချို့ညာသရှိဖြစ်တဲ့လူတောင်တော့ဒီအောက်ဘက်ကိုဆွဲကြောင်းရရတာသိအရှင်မျိုးဒီပြီးတော့ဟိုတလောကကျွန်တော်တို့ဟိုပါရဖြစ်ပြီးရောင်းလိုက်ချရင်ဖြစ်ပြီးရကြာ။ရောင်းလိုက်ချတော့မင်းတပ်မျိုးတွေကစစ်ဘေးရှောင်ပြည်သူတွေဟာစစ်ရှောင်စခန်းတွေမှာနေထိုင်ကြရတာမဟုတ်ပဲဆွေမျိုးတွေနဲ့နှီးဆက်ရာကျေးရွာတွေမှာနေထိုင်နေကြရတာပါ။စားဝတ်နေရေးအတွက်လည်းထောက်ပံ့ပေးသူမရှိတဲ့လောက်နေပါတဲ့အတွက်စစ်ရှောင်တွေဟာတောင်ရလုတ်ကင်ပြီးစားဝတ်နေရေးအတွက်ဖြည့်ရှင်းနေကြရတယ်လို့ဆိုပါတယ်။လက်ရှိဒီကလူတွေရဲ့တောင်ရလုပ်ငန်းကွင်မှာပဲအလုပ်လုတ်ကင်ကြတယ်ဗျ။ငါကအချိန်နေနဲ့တိတ်တော်မတူဘူးလေ။မိဘတွေကကလေးတွေပေါ်မှာအပြေအဝဆောင်းရှောက်ဖို့ဆိုတာကအများစုကတောင်ရလုပ်ငန်းကွင်မှာအချိန်ကုန်နေရတော့ကလေးတွေအပေါ်မှာအပြေအဝမိဘဆောင်းရှောက်မှုကမရှိဘူးလေကလေးတွေကနေမကောင်းတာကြိုက်ခဲတဲ့အစားပေါ့လေရာနာဝမ်းပြက်ဝမ်းလျှောကိုလက်ကြိုက်ခဲဖျားနာဆုံးလို့ပါပဲကျွန်တော်တို့နေရာကစစ်ရှောင်တွေထောက်ပံ့မှုမရတာတနစ်ရှိသွားပြီအရင်နှစ်တွေကစန့်ဆိုလဲလေးငါပြီးလိုအပ်တဲ့ပစ္စည်းတွေထောက်ပံ့ပေးတဲ့အဖွဲ့တွေရှိတယ်ဒီနှစ်ကတော့ထောက်ပံ့မှုမရှိတော့ဒီသာကန်တွေကလုပ်ငန်းကွင်မှာပဲစစ်ရှောင်တွေကဝင်ပြီးတော့ရတဲ့လောကလေးနဲ့စားတောက်နေထိုင်ကြရတယ်။မင်းတပ်မျိုးနယ်မြောက်ပိုင်းကစစ်ရှောင်ပြည်သူတွေဟာဝမ်းပြက်ဝမ်းလျှောရာသီတုပ်ကွင်းနဲ့အရေးပြားယောဂါတွေဖြစ်များနေကြတယ်လို့ဒေသခံတွေကသိရပါတယ်။မင်းတပ်မျိုးနယ်မြောက်ပိုင်းကကြေးရပေါင်း15ရာမှာဒေသခံတွေနဲ့စစ်ရှောင်ပြည်သူစုစုပေါင်း3500ကျော်စုစည်းနေထိုင်ကြတယ်လို့သိရပါတယ်။ကျွန်တော်လင်းဤပါ။ DPP ရုံးမြေတန်ချာရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါ။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။